fue fuego, oro, vio, vivió. Ma, ma, huevanzo, y duro ya está huendió. Fue fuego, oro, vio, vivió. Ma, ma, piensenzo, y duro ya está huendió. ¡Pio! ¡Ha! ¡Pio ma! ¡Pio ma! ¡Tarín, မြန်မာနိုင်ငံတွင်သဘာဝဓာတ်ငွေသုံးတအားပေးစက်ရုံများတိစောက်ပြီးလျှက်စစ်ဓာတ်များနှစ်ဆတူးထုတ်လုပ်လျက်20မီပြတ်တောက်တော့မြေမဟုတ်ကြောင်းလျှက်စစ်စွမ်းရင်ဝင်ကြီးဌာနမှတာဝန်ရှိသူတူကပြောကြားလိုက်ပါသည်မိုးလေးဖွဲတော့ကိုဒီရယ်မြင်နေတဲ့ပြင်းစကားစီဝဲ မြန်မာနိုင်ငံအနှံပြားတွင်တရားမဝင်ရောင်းချနေသောမူရီဆေးပြားဘိမ်းမြူစိတ်ကြွရုဒုဆေးပြားများစေးကြောင်များကိုမြန်မာနိုင်ငံရဲတပ်ဖွဲ့မှဖမ်းဆီးရရှိခဲ့ကြောင်းသို့သောတရားခဏမှာဖမ်းဆီးနိုင်ခြင်းမရှိဘဲ ပြောပြီးပြောအမအမဝေပန်းစိုးပြည်သူတို့ရဲ့တောင်းဝင်ပြောဆွဲဖွဲကားတော့ပြောပြီးပြောအမအမပြင်စင်စိုးပြည်သူတို့ရဲ့တောင်းဝင်ပြောပြောဟာကချင်ပြည်နယ်ကျေးရွာတရွာတွင်အသက်60ရွယ်ဦးလေးဖြစ်သူတဦးမှဆယ်နှစ်ရွယ်တူမဖြစ်သူအားအလိုမတူပဲတာမရအဖြစ်အချိန်ချင်းပြုကျင့်မှုဖြစ်ပွားကြောင်း တဲ့င်းရရှိပါသည်အလုံးကိုပြတ်သွားအောင်မင်းပြရင်ပြတ်ဒါမှမဟုတ်ရင်မင်းဟာကိုဖက်ဟောအလုံးကိုပြတ်သွားအောင်မင်းပြရင်ဖက်ဒါမှမဟုတ်ရင်မင်းဟာကိုဖက်သွဲဖွဲကတော့ပြောပြီးပြောအမအမဝေဘန်သော ပြည်သူတို့ရဲ့တာဝန်ပြောပြောဟာပြောမှာမလဲပြောမှာလာမည့်2030တွင်မြန်မာနိုင်ငံသည်စင်ကာပူနိုင်ငံအားစီးပွားရေးလူမှုရေးပညာရေးအဖက်ဖက်မှတာလွန်ကြော်တက်သွားမည်ဖြစ်ကြောင်းအစိုးရတာဝန်ရှိသူတဦးကပြောကြားလိုက်ပါသည်ဆူတောင်းလေဆူတောင်းလေဆူတောင်း ဆော့ဆော့ရီဘေဘီမင်းငါအရှိကနေချောင်းဆွေဖွဲရတော့ပြောပြီးအမအမပြင်စင်ဖို့ပြည်သူတို့ရဲ့တာဝန်ပါဗျာဆွေဖွဲရတော့ပြောပြီးပြောအမအမပြင်စင်ဖို့ပြည်သူတို့ရဲ့တာဝန်ပါဗျာပြောဟာပြောမယ်ပြောမယ် 22ရာစုပင်လုံညီလာခံတက်ရောက်လာသူနိုင်ငံရဲ့အစုဖွဲ့ကိုယ်စားလှယ်တော်ကြီးတဦးကမကြခင်နှစ်ပိုင်းတွင်မြန်မာပြည်ကြီးငြိမ်းချမ်းရေးတေချာပေါက်ရရှိတော်မူဟုပြောကြားလိုက်ပါသည် နိုင်မန်းပြည်တော်ရဲ့နဲ့သူတို့ပဲ ရှင်ဘုံမင်းသီ
ဖွဲကတော့ပြောပြီပြောအမအမပြင်စင်ဖို့ကြည်လူတော့ရဲ့တော်ဝင်ပြောဆွဲဖွဲကတော့ပြောပြီပြောအမအမပြင်စင်ဖို့ကြည်လူတော့ရဲ့တော်ဝင်ပြောပြောလိုက်တော့ပြောအနာဥသွားပြီဖြစ်တော့ဘိုးကြုံမူးကြီးနဲ့တကွာဝင်းကြီးဝင်းလေးအပေါင်းတို့ကိုမြည်သည့်သတင်းသာမြည်သည့်မီဒီယာများမှမတွေ့ရတော့ကြောင်းနိုင်ငံရေးအကြက်ခတ်သူတူကပြောကြားလိုက်ပါသည်နေလို့ရကောင်းရဲ့လားနေလို့ရချည်ရဲ့လားနေလို့မြုပ်တွေ့တဲ့ခါပူညံပူညံမစ်ကနေနေလေးတော့လွန်ပြီလားနေလို့ရကောင်းရဲ့လွန်လာပဲ။ဟဲ့ဆွဲဖွဲကတော့ပြောပြီပြော။အမားအမန်ပြင်စင်ဖို့ပြည်သူတို့ရဲ့တာဝန်ပါဗျာ။ဟိုင်ဟိုင်ပြောပြောမယ်ပြောမယ်။တက်မတော်သည်ပြည်သူတရက်လုံးဟာကိုစားပြူကြောင်းအရာရှိတူကမီဒီယာများကိုပြောကြားလိုက်ပါသည်။အမအမပြင်စင်ဆုံးပြည်သူတို့ရဲ့တော်ဝင်ပြောဆွဲဖွဲကတော့ပြောပြီပြောအမအမပြင်စင်ဆုံးပြည်သူတို့ရဲ့တော်ဝင်ပြောပြောလိုက်တော့ပြောပြောပြီပြောပြီပြောအကြောင်းမျိုးမျိုးကြောင့်ပြည်သူများထံမှတိမ့်စီထားသောလေယာဉ်များကိုပြန်လည်ပေးတော်မူမဟုတ်ကြောင်းတော်ဝင်ရှိသူတူကပြောကြားလိုက်ပါသည်ရေစဲချလို့ပြီးပါပြီတို့လေယာမြင်များမကြံပြီတောင်သူလေသမားများလေပြောင်းပါပြီကဲကဲကဲဟဲ့အောင်နေလာကြလာကြနော်မင်းတို့ကလည်းပြောချင်တာတွေပြောပြီးသွားပြီကုံတဲ့သူတွေကလည်းကုံသွားပြီအဲ့တော့မထူးလာရေစဲချမယ်Facebook ပေါ်တင်ချက်တင်ဝင်အသက်ငယ်ပြီးနှာဘူးထသူများ၎င်းသူများတွေရောင်လို့ရောင်တောင်တောင်အမောင်ဘူးမသိဘာမသိ9000ရ၍ဆန္ဒပြသူများ၎င်းအနီအစိုးရဆိုရင်အနီဖားအစိမ့်အစိုးရဆိုရင်အစိမ့်ဖားအပြာအစိုးရဆိုရင်အပြာဖားအဝါအစိုးရဆိုရင်အဝါဖားဟိုဖားဒီဖားကပ်ဖားရဖားတာကူအားလုံးတို့၎င်းဘောလုံးပွဲဆိုရင်လဲဆဲလက်ဝိတ်ပွဲဆိုရင်လဲဆဲရုပ်ရှင်ဆိုရင်လဲဆဲငိမ့်ချင်ရေးဆိုရင်လဲဆဲဟိုပွဲလှုပ်လဲဆဲဒီပွဲလှုပ်လဲဆဲဟိုဆဲဒီဆဲငရဲသွားမယ်ဆဲသူအားလုံးတို့ဟာ၎င်းမြန်မာပြည်၌ရှိကြကုန်သောတောတောင်ရေမြေကြောက်တံပရမများကျွန်းသိရင်၌အိမ်ပေါ်မကြံတယံဇာတမမြမတမတရားသဖြင့်ဓမြတိုက်၍ယူတော်မူကြပါသေးကုန်သောအိမ်နီနာချင်းအားလုံးမြတ်မြတ်တတယူတော်မူကြပါစေကုန်သောလာအခုလာအခုလာအခုဘသူတွေယူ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 ဘသူတွေယူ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 ဘသူတွေယူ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 ပြီးသူငှက်